ကုမျိုးရှိအာဇာနည်ကြောက်တိုင်ကွင်းရင်မြမှာထားရှိမယ်။အာဇာနည်ကိုယ်ရုပ်ထုကိုထုလုပ်နေပြီဖြစ်ကြောင်းစကုမျိုးအာဇာနည်ကိုယ်ရုပ်ထုပြည်မြောက်ရေးကော်မတီထံမှသိရပါဗျ။အဆိုပါအာဇာနည်ကိုယ်ရဲ့ကျေးသွန်းရုပ်ထုများကိုမကွေးတိုင်းဒေသကြီးမင်းဘူးကိုင်မင်းဘူးစကုသွားကားလမ်းမကြီးပေးရှိစကုမျိုးအမှတ်၈ရပ်ကွက်ရှိ1948ခုနှစ်ကတည်ဆောက်ခဲ့တဲ့အာဇာနည်ကြောက်တိုင်ကွင်းရင်မြမှာလာမယ့်ဇူလိုင်လ19ရက်အာဇာနည်နေ့အတိုင်းမီအပီးဆိုင်ထူမှာဖြစ်ကြောင်းစကုမျိုးအာဇာနည်ခေါင်းဆောင်ကြီးများကျေးသွန်းရုပ်ထုပြည်မြောက်ရေးကော်မတီအတွင်းရင်မှုဦးကျော်ဆန်းဝင်းထံမှသိရပါဗျ။ဒီမြန်မာကျွန်တော်တို့အာဇာနည်ကြောက်တိုင်ဆိုတာကြည့်ရတယ်ခင်ဗျ1948ခုနှစ်ကစတင်ဒီပြောဟာဒီစီစားခဲ့တဲ့ဆိုတော့နော်အာဇာနည်ကြောက်တိုင်ရှိတယ်အဲ့အာဇာနည်ကြောက်တိုင်ဂုံးလေးရှိတယ်အဲ့အာဇာနည်ကြောက်တိုင်ဂုံးပေါ်မှာအခုလက်ရှိအာဇာနည်ကိုကျိုးအောင်တန်းအပေါင်းကိုဦးစုစုပေါင်းရုပ်ထုကိုတပိုင်းရက်ပေါ်မှာနော်အဲ့အဲ့ကိုဦးပုံလေးတွေကျွန်တော်တို့ဟာကြောက်တိုင်စိုက်ရှင်ပါပါကျွန်တော်တို့ညီမန်းထားတာကကျွန်တော်တို့အာဇာနည်နေ့အနေနဲ့19ဇူလိုင်ကို2018 19ဇူလိုင်အနေနဲ့လည်းကွာတော့ကျွန်တော်တို့ကတော့ဟိုတက်မတော်နေ2029ဒေါ်လာတော်လန်ရေးလေးပေါ့နော်29ရက်နေ့အမီလုံးလို့ဒါပေမဲ့ဥပမာကလည်းသူကနည်းနည်းတပြည့်အလုပ်လေးတွေလည်းများနေတာနဲ့ကျွန်တော်တို့ကအဲ့ဒါဆိုရင်ကျွန်တော်တို့ဒီအာဇာနည်နေ့အမီပဲကျွန်တော်တို့လုပ်မယ်ဆိုပြီးအဲ့လိုမျိုးလေးဆုံးဖြတ်လိုက်တာပါကျွန်တော်တို့ကငကိုကအဓိကဒါဒီအားလုံးဒီနိုင်ငံလုံးမှာလည်းလုပ်နေတဲ့အနေထားရာကိုကျိုးကြီးရုပ်တွေကိုလုပ်တယ်အမှန်ရကျွန်တော်တို့ကဒီမှာကျတော့ဘာရှိအောင်ဆိုတော့အဲ့အာဇာနည်ကြောက်တိုင်နဲ့ဒုလိုက်ကြောက်တိုင်တွေကအကဲ့ရရှိတယ်ခင်ဗျအဲ့မကွာဘူးပေါ့နော်မကွာဘူးရှိတယ်အဲ့ဒီမှာမှာဘုကျိုးကြီးရုပ်တခုလေးပဲလုပ်မယ်ဆိုရင်ကျွန်တော်တို့ကဒီလွတ်လပ်ရေးကြောက်တိုင်ငွေနဲ့ပဲလုပ်မလားပေါ့နော်အဲအဲ့လိုစဉ်းစားရင်လည်းကဲဒီဘက်မှာလည်းကျွန်တော်တို့ကဟိုအာဇာနည်ဗိမာန်နဲ့ရှိပြီးသားအဲ့ဒါဖြစ်တဲ့အတွက်ကျွန်တော်တို့ကဒီပုံမှာလုပ်မယ်အာဇာနည်ဗိမာန်ပုံမှာကျွန်တော်တို့ကလုပ်မယ်လုံးဝဖြစ်တဲ့အတွက်ဘုကျုပ်တူဦးရဲ့မုံပဲနဲ့ဒီကြာဆုံးသွားတဲ့အာဇာနည်ကိုဦးလုံးကိုဖဲ့ရင်ပို့ပြီးတော့လက်ရှိရှိသေးတဲ့နေရာနဲ့အကြောက်တိုင်းနဲ့ရှိသေးတာနဲ့ပို့ပြီးတော့တင့်မြတ်မယ်ဆိုပြီးတော့ကျွန်တော်တို့ဒီလက်ရှိအားယူသွားတဲ့ဝန်ကြီးမျိုးကျော်ကနိုင်ကအနေနဲ့ဥတောင်ပြီးတော့ကျွန်တော်တို့ဒီသကူးမျိုးကနေပြီးတော့ဟိုကျနေ့ဒီဘူဝအာဇာနည်ခေါင်းဆောင်ကြီးများရုပ်ထုဖြစ်မြောက်ရေးကော်မတီဖွဲ့စည်းပြီးတော့အခုလိုမျိုးလုပ်ဖြစ်တာပါမကွေးတိုင်းဒေသကြီးမင်းမူကိုင်စကူးမျိုးအာဇာနည်ရင်မြမှာထားရှိမယ်အာဇာနည်ခေါင်းဆောင်ကြီးကိုဦးရဲ့ကျေးသွန်းရုပ်ထုများအတွက်မန္တလေးတံပါဝရီရဲ့ပြည်ဝမြန်မာမှုကျေးသွန်းလုပ်ငန်းမှလက်ခံဆောင်ရွက်လျက်ရှိတာဖြစ်ပါတယ်ရုပ်ထုများထုလုပ်နေမှုနဲ့ပတ်သက်ပြီးပြည်ဝမြန်မာမှုကျေးသွန်းလုပ်ငန်းမှကိုအောင်မိုးကအခုလိုပြောပါတယ်ကိုကျွန်တော်တို့ဒီမှာအာဇာနည်ကိုဦးရဲ့ရုပ်ထုတွေကျွန်တော်ထုလုပ်နေပါရုပ်ထုတွေကကျွန်တော်တို့ကပိုကျိုးအောင်သားရုပ်ထုကအမြင့်အုံးပဲစီပါမယ်။ဘူတပိုင်းရုပ်ထုပေါ့နော်။တန်တဲ့ဇေဟုကတော့အမြင့်နှစ်ပေကျွန်တော်ထုလုပ်နေတာ။ဒါသားမှာတော့ကျွန်တော်တို့မင်းဘူးစကုမျိုးမှာအာသာနေနေအမိမှာကျွန်တော်တို့ထားရှိဖို့အတွက်အမြန်ပြီးစီဖို့ထုလုပ်နေပါကျွန်တော်။အားလုံးလည်းအခုတော်တော်လေးလေးပြီးသွားပါပြီ။ငါးပုံတော့ပြီးသွားပါပြီ။တန်တဲ့ရုပ်ထုတွေကတော့ဆက်လက်ထုလုပ်နေပါတယ်။လက်ရှိမှာတော့ရုပ်ထုများထုလုပ်နိုင်မှုမြေပုံကျန်းလောင်းခြင်းနဲ့ဖျောင်းကင်လုပ်ငန်းများဆောင်ရွက်နေကြောင်းသိရပါတယ်။